မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ29ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စစ်ကောင်စီနဲ့ KNDO ရဲ့ကြုံတိုးတိုက်ပွဲမှာစစ်ကောင်စီဘက်က32ယောက်ကြဆုံးပြီး6ယောက်ဒဏ်ရာရရှိသွားတယ်လို့ KNU ကထုတ်ပြန်ပါတယ်။စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကကချင်ပြည်လိုက်စားမှာရှိတဲ့ရခိုင်တပ်တော် AA ရဲ့စခန်းတစ်ခုထဲကြားရောက်ပောက်ကွဲခဲ့ပြီး AA ကဗိုလ်ကြီးအဆင့်အရာရှိတယောက်ထိမှန်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသရွာငံမြို့နယ်မှာစစ်ဘေးရှောင်ရာကနေနေရက်ကိုပြန်လာတဲ့နဗန်းကြီးရွာကမိသားစုဝင်၄ယောက်ကိုစစ်ကောင်စီက PDF တွေအလင်းဝင်လာတယ်ဆိုပြီးတော့ဝါရဖြန့်ပွဲတစ်ခုကိုပြုလုပ်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်နဲ့မွန်ပြည်နယ်မှာကူးစက်ပြန့်ပွားနေတဲ့မျက်စိနာယောဂါကဘာကြောင့်ဖြစ်တာလဲဘလို့ကာကွယ်နိုင်တယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကရင်ပြည်နယ်ကော့ကရစ်ခရိုင်ထဲကကြုံတိုးမြို့နယ်ထဲစစ်ကောင်စီတပ်နဲ့ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တို့အကြားတိုက်ပွဲဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်က32ယောက်သေဆုံးပြီး6ယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဘက်ကထုတ်ပြန်ပါတယ်ကျုံတိုးမြို့နယ်တောင်ကြားအင်းရွာမှာတပ်ဆွဲထားတဲ့ခရယာ133ခမရ546ခရယာ133ရှစ်တပ်ရင်းတွေနဲ့ KNU တပ်မဟာ6ရှိကင်မျိုးတားကာကွယ်ရေးတပ်ဖွဲ့ KNDO တပ်ရင်း6တော်လန်ရေးပူပေါင်းတပ်ဖွဲ့တို့အကြား2023ခုနှစ်စက်တင်ဘာ22ရက်နေ့ကနေစက်တင်ဘာ26ရက်နေ့ထိတိုက်ပွဲကြီးငယ်ပေါင်း6ကြိမ်ဖြစ်ပွားခဲ့ပါတယ်9ရက်သာတိုက်ပွဲတွင်စစ်ကောင်စီတပ်က32ယောက်သေဆုံးပြီး6ယောက်ဒဏ်ရာရရှိခဲ့တဲ့အပြင် KNU မျိုးတားကာကွယ်ရေးတပ်ဖွဲ့ KNDONDO နဲ့တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်ကတော့၂ယောက်တန်ရာရရှိခဲ့တယ်လို့သိရပါတယ်။ KNU ကြုံတိုးမြို့နယ်တောင်ကြာအင်းရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေကတောင်ကြာအင်းရွာကိုဝင်ထွက်တွာလာခွင့်တွေပိတ်ပင်ထားပြီးစစ်ပေးရှောင်ပြည်သူတွေရဲ့နေအိမ်တွေကိုဖောက်ထွင်းမွေနောက်ဖျက်ဆီးပြီးတော့ပြည်သူပိုင်ပစ္စည်းဥစ္စာတွေကိုလည်းယူဆောင်သွားတယ်လို့ဆိုပါတယ်။ဘုံကြီးကျောင်းကတာရနာပိုင်ပစ္စည်းတွေကိုခိုးယူတာမျိုးတွေအပြင်လူထုနေထိုင်တဲ့ရွာထဲကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာမျိုးတွေကိုနှင့်ဆင်လှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကကချင်ပြည်လိုက်စားမှာရှိတဲ့ရခိုင်တပ်တော်ရဲ့စခန်းတစ်ခုထဲကြားရောက်ပောက်ကွဲခဲ့ပြီးအေရဗူကြီးအဆင့်အရာရှိတယောက်ထိမှန်သေဆုံးခဲ့ပြီးဒဏ်ရာရရှိတဲ့သူတချို့လည်းရှိနေတယ်လို့နှိဆက်သူတွေကပြောပါတယ်စက်တင်ဘာလ28ရက်နေ့မနက်7:00အချိန်လောက်မှာစစ်ကောင်စီတပ်ကခါရတောင်ကနေ120မမလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းလိုက်စားမှာရှိတဲ့ရခိုင်တပ်တော်မုံလိုက်ခဲ့စခန်းအတွင်းလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့ကရခိုင်တပ်တော်ကဗိုလ်ကြီးအဆင့်ရှိအရာရှိတယောက်ထိမှန်သေဆုံးသွားပါတယ်ဒါအပြင်အလက်စားအပြင်စားဒဏ်ရာရရှိတဲ့သူတချို့လည်းရှိခဲ့ပါတယ်စက်တင်ဘာလ29ရက်နေ့ဒီနေ့မနက်မှလည်းမုံလိုက်ခဲ့ဘက်ကိုစစ်တပ်ကလက်နက်ကြီးတွေနဲ့လမ်းပစ်နေတယ်လို့ဒေသခံတွေကပြောပါတယ်ကချင်ပြည် KIO လိုက်စားဌာနချုပ်အနီးစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်တို့ကြားမှာတော့ဇူလိုင်လကစပြီးတော့ဒီနေ့အချိန်ထိတိုက်ပွဲတွေဇက်တိုက်ဆိုသလိုဖြစ်ပွားနေပါတယ်ရှမ်းပြည်ညောင်ရှင်မြို့နယ်အင်းလင်းဒေသအတွင်းနေထိုင်တဲ့စနီးမောင်နာညက်ကိုစစ်ကောင်စီကဖမ်းသွားပြီးနေအိမ်တွေကိုပါချိတ်ပိတ်လိုက်တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီစနီးမောင်နာညက်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ပတ်သက်တယ်ဆိုတဲ့စွပ်စွဲချက်နဲ့ဩဂုတ်လ28ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေအိမ်မှာလာရောက်ဖမ်းဆီးထားတာဖြစ်ပြီးအခုလ29ရက်နေ့မှာတော့သူတို့ရဲ့နေအိမ်တွေကိုစစ်တပ်ကချိတ်ပိတ်ထားတယ်လို့အင်းလေးဒေတာခန်တယောက်ကရှမ်းတန်တော်ဆင့်ကိုပြောပါရယ်ဖန်စီချုံနောင်ထားရတဲ့အဲ့ဒီစနီးမောင်နာညက်ကိုစက်တင်ဘာ21ရက်နေ့မှာတကြိမ်ယုံထုတ်ခဲ့ပြီးလာမယ့်အောက်တိုဘာလ5ရက်နေ့မှာနောက်တကြိမ်ယုံချိန်ဖြစ်တယ်လို့နင်းဆက်သူတွေကပြောပါရယ်ဖန်စီခံထားရတဲ့အင်းလေးဒေတာကအဲ့ဒီစနီးမောင်နာကိုပယ်ပုံမှန်တွေနဲ့တရားစွဲဆိုထားတယ်ဆိုတာကိုတော့မသိရသေးဘူးလို့သူတို့နဲ့နင်းဆက်သူတွေကပြောပါရယ်စစ်ကောင်စီကခိုင်မာတဲ့တပ်တည်အထောက်ထားမရှိဘဲပြည်သူတွေကိုအကြောင်းပြချက်မျိုးမျိုးနဲ့စွပ်စွဲပြီးတော့လိုက်လံဖန်စီထောင်ချတာတွေလုပ်နေတာဟာကြီးမားတဲ့လူခွင့်ရေးချိုးဖောက်မှုကိုကျူးလွန်တာဖြစ်တယ်လို့ Justice Movement for Community in Lee အဖွဲ့ရဲ့ Director မန်ယူလိုင်းတင်းကပြောပါတယ်
ซนเกียร์ละก็รอ BNI Radio เย่นิสินเตรนซีเซมเป็นไปดีซีเซนก็รอนิสินยิ่งมาสนอเจนยักคนนั้นไอ้สังหามันนี่กันเองคนนั้นไอ้เขวี้ยที่สังหามันนี่จะทุเรียนตัวมาเป็นไปတနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်ညောင်ပင်ကွင်းကျေးရွာအနီးမှာရှိတဲ့စစ်စေးရေးဂိတ်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီအရာခံဗိုလ်တယောက်အပါဝင်နှစ်ယောက်သေဆုံးခဲ့တယ်လို့ဗမလိုက်ပြောက်ကြားတပ်ဖွဲ့တာဝန်ရှိသူကပြောပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်10ယောက်ထက်မနည်းတက်ဆွဲနေထိုင်နေတဲ့အဲ့ဒီစစ်စေးရေးဂိတ်ကိုစက်တင်ဘာလ28ရက်နေ့မှာဒေသခံကာကွယ်ရေးတပ်ဖွဲ့တွေကအနီးကပ်သွားရောက်တိုက်ခိုက်ခဲ့တာဖြစ်ပါရယ်ကျေခတ်မှုအတွင်းမှာတော့စစ်ကောင်စီတပ်ကအရာခံဗိုလ်တယောက်နဲ့တပ်သားတယောက်တေဆုံးပြီးတပ်သားတယောက်ဒဏ်ရာရရှိခဲ့တယ်လို့ဗမလိုက်ပြောက်ကြားတပ်ဖွဲ့တာဝန်ရှိသူကတန်လွင်တိုင်းကိုပြောပါရယ်နှစ်ဖက်ပြစ်ခတ်မှုပြရနောက်တင်းသားတွေအခြေဆိုင်အမှတ်961ချင်းမြန်တပ်ရင်းကနေညောင်ပင်ကွင်းရွာဘက်ကိုလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တာတွေလှုပ်ဆောင်ခဲ့ပေမဲ့ထိခိုက်ပျက်စီးဒဏ်ရာရတာမျိုးမရှိခဲ့ဘူးလို့ဒေသခံတွေရဲ့ပြောဆိုချက်တွေအရသိရပါတယ်။တိုက်ခိုက်ခံခဲ့ရတဲ့စစ်ကောင်စီရဲ့စစ်စေးရေးဂိတ်ဟာခမရ961တပ်ကတပ်ဖွဲ့ဝင်တွေအထိုင်ချပြီးလမ်းသွားလမ်းလာပြည်သူတွေကိုဖမ်းဆီးစစ်ဆေးကချင်းချငွေညစ်နေတဲ့ဂိတ်အဖြစ်နာမည်ဆိုးနဲ့ကြော်ကြားပါတယ်။အဲ့ဒီတိုက်ခိုက်မှုကိုတော့ဗမ်လိုက်ပျောက်ကြားတပ်ဖွဲ့မြင့်ခရိုင်တရင်နှင့်နဲ့ SWDF အဖွဲ့တွေကလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ကရနီဗီတီမော့ဆိုမြို့နယ်နောက်ဖက်ကျန်းကဆေးရှောင်စခန်းတနေရာမှာရေရရှိဖို့အတွက်မီတာ900ကျော်ဝေးတဲ့ရေထွက်ပေါက်ကနေစစ်ပေးရှောင်စခန်းစီကိုကိုထူကိုထားနဲ့ရေပိုက်တွယ်နေကြရပါတယ်။နှွေရတင်တဲ့ဆောင်းရတီကာလမှာရေရှားပါမှုတန်ကိုနှစ်စဉ်ကြုံတွေ့နေရတာကြောင့်ရေထွက်ပေါက်ကနေရေတွယ်ယူဖို့3လကြာအချိန်ပေးခဲ့ရတယ်လို့လည်းဆိုပါတယ်။ရေပိုက်တွယ်တဲ့ကုန်ကြစိတ်ကိုအလူရှင်နဲ့စစ်ပေးရှောင်ဒေသခံတွေစုပေါင်းအားနဲ့ပြုလုပ်ခဲ့တာဖြစ်ပြီးကြက်သိန်းပေါင်း20ကျော်ကုန်ကြတယ်လို့ဆိုပါတယ်။ရေပိုက်တွေတာကတော့စောင်းရတီတို့နှွေရတီတို့မှဆိုရင်ရေအစင်မပြေတာကြောင့်ကြိုတင်ပြင်ဆင်ထားတဲ့တဘောနဲ့အလူရှင်တွေကိုရှာပြီးကိုထုကိုထဆုပေါင်းလှုပ်ဆောင်တာဖြစ်တယ်လို့စစ်ပေးရှောင်ကော်မတီဝင်တယောက်ကပြောပါတယ်စစ်ပေးရှောင်စခန်းအသီးသီးမှာတော့နှစ်စဉ်နှွေရတီကာလမှာရေရှားပါမှုပြဿနာကိုကြုံတွေ့နေရဆဲဖြစ်ပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသရွာငံမျိုးနယ်မှာစစ်ပေးရှောင်ရကနေနေရက်ကိုပြန်လာတဲ့နဗန်းကြီးရွာကမိသားစုဝင်၄ယောက်ကိုစစ်ကောင်စီက PDF တွေအလင်းဝင်လာတယ်ဆိုပြီးတော့ဝါရဖြန့်ပွဲတစ်ခုကိုပြုလုပ်ခဲ့ပါတယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေးရတင်ဆက်ထားပါတယ်ရွာငံမျိုးဇေဒင်ရက်ကွက်မှာရှိတဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနထွေအုပ်စည်းဝေးခန်းမမှာပြည်ခရီးအင်ဂါနီမနေ့ပိုင်းကပြည်မှုကျူးလွန်ခြင်းမရှိသည့် PDF နူအာမိမအုပ်ထိပ်သူထံသို့လွှဲပြောင်းပေးအပ်ပွဲဆိုတဲ့ခေါင်းစဉ်နဲ့ကျင်းပပြုလုပ်ခဲ့တာဖြစ်တယ်လို့မြို့ခန့်ပြည်သူတွေကပြောပါတယ်။အရင်2020ခုနှစ်ရွေးကောက်ပွဲအနိုင်ရပင်တရမြို့နယ်ပြည်နယ်လွတ်တော်ကိုယ်စားလှယ်လည်းဖြစ်လက်ရှိဒနုပြည်သူလွတ်မြောက်ရေးတပ်ဦး DPLF ပြန်ချရေးတာဝန်ထမ်းဆောင်နေတဲ့ဦးထွန်းထွန်းနိုင်ကအဲ့ဒီကိစ္စနဲ့ပတ်သက်ပြီးအခုလိုပြောပါတယ်။လင်းဝင်တာမရှိဘူးဗျကျွန်တော်တို့အဲ့ဒါတော့ဘယ်လိုပြောမှန်းတော့တို့ရဲ့အဲ့ဒီထင်တဲ့ဟာပဖန်ဖန်ပြီးတော့အလင်းဝင်တဲ့ပုံစံလောက်ခိုင်းတာဒါပေမဲ့ဘယ်သူမှမရှိထားဘူးလေဖန်ခံရတဲ့လူကရှိတယ်ဘယ်သူဖန်ဖန်ဖန်ပြီးရင်အလင်းဝင်တယ်ပဲလောက်တယ်အဲတော်တော်များများလည်းပြန်လုပေးတယ်တို့စစ်တာလည်းဘာမှမထွဲဘူးလေဒါကြောင့်အဲ့ဒီမိသားစုဝင်၄ယောက်ထဲကအသက်25နှစ်အရွယ်အမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ဟာ DPLF ရဲ့အကြမ်းဖက်လှုပ်ရက်တွေကိုဆက်လက်လှုပ်ဆောင်လို့စိတ်မရှိတာကြောင့်မိသားစုဝင်နေတဲ့အတူဥပဒေပုံထဲကိုဝင်ရောက်တာဆိုပြီးစစ်ကောင်စီရဲ့ဝါဒဖြန့် Telegram Channel တွေမှာဖော်ပြထားပါတယ်။ဒါအပြင်ဝါဒဖြန့်ပွဲမှာစစ်ကောင်စီတပ်နဲ့သူတို့ရဲ့လက်အောက်ခံတွေဖြစ်တဲ့
ရဲဒနုဒေတာစီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးအကလင်းပါဝင်ဌာနဆိုင်ရာဝန်ထမ်းတွေတက်ရောက်ခဲ့ပြီးအလင်းဝင်နဲ့မိသားစုဝင်၄ယောက်အတွက်ငွေကျပ်9သိန်းထောက်ပံ့ခဲ့တယ်ဆိုပြီးဖော်ပြထားပေမဲ့လည်းပွဲပြီးမှအဲ့ဒီငွေတွေကိုပြန်သိမ်းသွားတယ်လို့နှီးဆက်သူတွေကပြောပါတယ်စစ်ကောင်စီကအခုလိုလှုပ်ဆောင်တာနဲ့ပတ်သက်ပြီး DPLF ပြန်ချရေးတာဝန်ခံဦးတွတ်တွန်းနိုင်ကအခုလိုပြောပါတယ်ပြောလို့ကျွန်တော်တို့ဒုက္ခလာပဲကျွန်တော်တို့ကူမဲ့ပြည်သူတွေမရှိအောင်ပေါ့သူတို့ကအဲ့ဒါပဲလှုပ်တာပါကြံလဲဟာတော့မရှိပါဘူးသူတို့ကဟုတ်တယ်လှုပ်နေရဒါမဲ့သူတို့ကချပြန်လဲဘသူပဲဝါဆိုတော့သူတို့မချပြန်နိုင်ဘူးလေသူတို့ကဒါပဲဖြန်းနိုင်တာဟိုတက်တင်ရတော့ကမချပြန်နိုင်ဘူးပေါ့သူတို့ကစက်တင်ဘာလအစောပိုင်းကတည်းကဒုနုဒေတာဖြစ်တဲ့ရွာငယ်နဲ့ပင်းတရမြို့နယ်တွေမှာစစ်ကောက်စီကစစ်ကြောင်းကြီး၅ကြောင်းခွဲပြီးလူထုတွေ့ဆုံပွဲလူငယ်ကဏ္ဍဆွေးနွေးပွဲစတဲ့ခေါင်းစဉ်တွေနဲ့သူတို့ကိုထောက်ခံတဲ့အုပ်စုတွေကိုစင်စက်မပြတ်စီရင်ရေးဆင်းနေတယ်လို့ဒေတာခင်တွေကပြောပါတယ်ဒါအပြင်ဒုနုဒေတာအပါအဝင်ထိဆက်ဒေတာတွေဖြစ်တဲ့ရက်ဆောက်အင်ဒိုစတဲ့ဒေတာတွေမှာလည်းဇူလိုင်လ29ရက်နေ့က DPLF တရားဝင်ဖွဲ့စည်းတယ်လို့ကြေညာပြီးတဲ့နောက်ပိုင်းဆွဆွဲဖမ်းဆီးခဲ့ရတဲ့အရက်သားအယောက်40ကျော်ရှိပြီလို့ဒေတာခန်တွေကဆိုပါတယ်ပြည်နယ်မှာလက်ရှိဖြစ်ပေါ်နေတဲ့ရာသီဥတုအကူအပြောင်းကြောင့်ကလေးငယ်တွေအပါအဝင်လူကြီးတွေမှာပါမျက်စိနာယောဂအဖြစ်များနေတယ်လို့ဆရာဝန်တွေကတန်လွင် time ကိုပြောပါတယ်အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါတယ်မွန်ပြည်နယ်မှာတော့မျက်စိနာယောဂကိုဒေသအတွင်းရှိရက်ကွက်နဲ့ကြီးရွာတို့မှာအဖြစ်များတက်ပြီးဖြစ်ပွားပါကလည်းမိသားစုလိုက်ကူးစက်ခံနေရတဲ့အနေအထားတွေဖြစ်ပေါ်နေတယ်လို့သိရပါတယ်မျက်စိနာယောဂဟာဗိုင်းရပ်စ်အမျိုးအစားယောဂပိုးတစ်မျိုးကြောင့်ဖြစ်ပြီးလေမတဆင့်ယောဂကူးစက်မှုဖြစ်ပွားတာကြောင့်ကူးစက်မှုနှုန်းမြန်ကဒေသအတွင်းမှာအဖြစ်များလာတာဖြစ်ပါတယ်။ဆရာဝန်တဦးကတော့မျက်စိနာယောဂဟာစိုးရင်စရာမရှိပေမဲ့ယောဂဖြစ်ပွားစဉ်အတွင်းဖုံးကြည့်တာအလင်းဆူးဆူးထိတာနဲ့လေအရန်ထိတာတွေရှောင်သင့်တယ်လို့အကြံပြုပါတယ်။ဒီရပိုင်ကမတရားရည်ရွယ်ပူလာလို့တော့ဖြစ်လာတာ။ပူလိုက်လိုက်ပူလိုက်လည်းဖြစ်တော့လေ။ဘာလို့လူသားပဲတော့လေရတဆင့်ကူတယ်ပါတယ်ပေါ့သူက။အခုကတော့လည်းမြန်နေလက်တွေပို့တာတော့ဖုံးနေတဲတွေမတန်းလာလို့လည်းသူကကူတာ哦။ဖြစ်တော့များတာဘယ်လိုပဲဖြစ်တယ်ဆိုရင်ကြာလို့မရတာပုံမှန်ဖြစ်လေးဖြစ်တာကြီးတွေရောပါမျိုးပဲဒါပေမဲ့အဲ့ဒီဖြစ်တော့ကတော့ဘုံမတိပြင်ဘူးဘုံကြီးများတာအရင်ဆူဆူထိတာများတာလေအရင်ထိုးတာများတယ်ဆိုတော့သူကဒီကောင်မပြောက်ဘူးနဲ့တခြားဆူဆူနောက်ပိုင်းနည်းနည်းဖြစ်လာတတ်တယ်မိကြီးကထိတာလို့မိသီသူကျော်လေးတွေပေါက်သွားတာလို့ဖြစ်တတ်တယ်မျက်စိနာယောဂဟာအနည်းဆုံး3ရက်ကနေတပတ်လောက်ထိယောဂဖြစ်ပွားတက်ပြီးမျက်စင်းဆေးထဲတာဆေးတောက်တာတွေမလုပ်ပါကယောဂပျောက်ကင်းဖို့အတွက်အချိန်ကြာနိုင်ပါတယ်ဆရာဝန်တဦးကလည်းမျက်စိနာယောဂဟာအရွယ်မရွယ်ဖြစ်ပွားနေပြီးယောဂလက္ခဏာတွေ့ရှိပါကစေကန်းအမြန်ဆုံးပြသမှသာယောဂကူးစက်မှုနှုန်းကိုညွန်နေတက်တာလာမယ်လို့ပြောပါတယ်။ဟိုကခလေးလူကြီးအရွယ်မရွယ်ပဲဖြစ်နေလို့ပြောတာ။ဒီမှာပဲလက္ခဏာရှိတဲ့လူတွေကိုတတိပါမှာပေါ့။ဥပမာမျက်စိကကြီးရဲတဲ့လက်ရောဘုတ်တွေမျက်ချီတွေထွက်များနေတယ်။အဲလိုမျိုးဆိုတာအကျဉ်းမျက်စိနာလည်းတော်မှန်လို့ရတယ်။ယောဂလက္ခဏာပြင်ပြရလို့မျက်စိကမီးပြည်ကြမယ်ခိုးလို့ခွင့်ပြုဖြစ်မယ်အဲ့လောက်လေးပဲပေါ့အဲ့လိုလူဆိုလို့ကြည့်တာခိုးဘောက်ကိုမျက်နှာတော့ဘောက်ပြောက်တယ်တော့ညပြီးမပုံနဲ့မရှိရတဲ့နမကိုင်းနဲ့အဲ့လိုမျိုးပေါ့အဲ့ချစ်ပြီးဆိုနေစီကံပြမျက်စိနဲ့ခါအဲ့ဒါဆိုတော့ကုစားနှုံးနဲ့နေအောင်ပါပဲလေမျက်စိနာယောဂဖြစ်ပွားပါကဆေးဆိုင်တွေမှာတွေ့ကြရမျက်စင်းဆေးတွေကိုဝေပခတ်တင်ပဲဘေးအတွက်ဆူချုံမဖြစ်အောင်ဆရာဝန်နေနဲ့တိုင်ပင်ပြီးမှသာမျက်စိနာယောဂအတွက်မျက်စင်းဆေးတွေခတ်တင်တယ်လို့ဆရာဝန်တွေကတိုက်တွန်းပါတယ်မျက်စိနာယောဂဟာအလွယ်တကူကူးစက်နိုင်တာကြောင့်ယောဂမကူးစက်ဖို့အတွက်မျက်စိနာယောဂဖြစ်ပွားသူရဲ့အသုံးဆောင်တွေကိုမျှဝေသုံးဆွဲတာမလုပ်ဘူးနဲ့လူအများသွားလာတဲ့ရေကူးကန်တွေမှာလည်းတွားရောက်ရေမကူးဖို့လိုအပ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။